ဆာလံချံခန်းကြီး25အငယ်1မှ9အိုထာဝရဖျားကိုတော်ကအကျွန်ုပ်တတ်တလျက်နေပါ၏ကျွန်ုပ်၏ဖျားသခင်ကိုတော်ကအကျွန်ုပ်ခိုးလုံသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်အကျွန်ုပ်၏ရန်သူတို့သည်အကျွန်ုပ်ကိုအောင်၍အောင်ပွဲကိုမခံပါစေနှင့်အကယ်စင်စစ်ကိုရောကိုမျောလင်းသောသူတို့သည်ရှက်ကြောက်ခြင်းသို့မရောက်ရကြပါအကြောင်းမရှိဘဲတစ္ဆာကိုဖျက်သောသူတို့သည်ရှက်ကြောက်ခြင်းသို့ရောက်ရကြပါလိမ့်မည်အိုထာဝရဖျားကိုရောဤလမ်းတို့ကိုအကျွန်ုပ်အားပြန့်ညွန့်၍ခရီးတော်တို့ကိုတွင်တင်တော်မူပါကိုရောဤတမန်တော်ကိုပြ၍အကျွန်ုပ်ကိုတွင်တင်တော်မူပါအကျောင်းမူကားကိုရောသည်အကျွန်ုပ်ကိုကယ်တင်သောဘုရားသခင်ဖြစ်တော်မူ၏ကိုရောကိုအစင်မျောလင့်လျက်နေပါ၏အိုထာဝရဘုရားရှေးကာလမှစ၍ပြတော်မူသောဂိဏာနှင့်မေတ္တာသဘောကိုအောင်မေ့တော်မူပါအကျွန်ုပ်သည်အသက်အရွယ်ငယ်စဉ်ပြင်းမာမိသောအပြစ်တို့ကိုအောင်မေ့တော်မူပါနှင့်ကောင်းမြတ်တော်မူသည်ဖြစ်၍ဂိဏာတော်ရှိသည့်အတိုင်းအကျွန်ုပ်ကိုအောင်မေ့တော်မူပါထာဝရဘုရားအငယ်ရှိမှစတဲ့ထာဝရဘုရားသည်ကောင်းသောသဘောဖြောင့်မတ်သောသဘောနှင့်ပြည့်စုံတော်မူသည်ဖြစ်၍အပြည့်ရှိသောသူတို့ကိုလမ်းပြတော်မူ၏နှိမ့်ချလျက်ရှိသောသူတို့ကိုတရားလမ်း၌သွေးဆောင်တော်မူ၏နှိမ့်ချလျက်ရှိသောသူတို့အားခရီးတော်တို့ကိုတွင်တင်တော်မူ၏ထာဝရဘုရား၏လမ်းချီရှိသည်များတို့သည်ပရိညင်တရားတော်နှင့်တက်တည်ခံတော်မူချက်တို့ကိုစောင့်ရှောက်တော်သူတို့အားဂိယုဏာနှင့်တစ္ဆာဖြစ်ကြသည်။အိုထာဝရဘုရားအကျွန်ုပ်၌အပြစ်များလာသောကြောင့်နာမတော်ကိုထောက်၍ချမ်းသာပေးတော်မူပါ။အငယ်၁၂မှ၁၆အချင်းသူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏။ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြညွန်တော်မူမည်။ထိုသူသည်ကိုယ်တိုင်ကောင်းမွန်စွာကျင့်ဝတ်၍သူ၏အမျိုးအနွယ်သည်လည်းပြည်တော်ကိုအမွေခံရလိမ့်မည်။ဒါဝရဖျားကိုကြောက်ရွံ့သောသူတို့သည်ကိုတော်မြတ်နှင့်မိတ္တဟာယဖွဲ့ရသောအခွင့်နှင့်ပရိညင်တရားတို့ကိုသိရသောအခွင့်ရှိကြ၏။အကျွန်ုပ်သည်ဒါဝရဖျားကိုအစဉ်မျှော်လင့်လျက်နေပါ၏။အကြောင်းမူကားအကျွန်ုပ်၏ခြေကိုကြောက်ဝင်းတဲ့ကနှုတ်ယူတော်မူမည်။အကျွန်ုပ်သည်တယောက်တီကြံကျွင်း၍နှိမ့်ချခြင်းကိုခံရသောကြောင့်အကျွန်ုပ်ကိုမျက်နှာပြု၍ကယ်မတနာတော်မူပါ။အငယ်၁၉မှ၂၂အကျွန်ုပ်စိတ်နှလုံးဆင်းရဲသည်ကိုချမ်းသာပေး၍အမှုများတဲ့ကကယ်နှုတ်တော်မူပါ။အကျွန်ုပ်နှိမ့်ချခြင်းနှင့်ပူပန်ခြင်းကိုကြည်ရှု၍အကျွန်ုပ်အပြစ်ရှိသည်များတို့ကိုလွတ်တော်မူပါ။အကျွန်ုပ်၏ရန်သူတို့သည်များပြားကြောင်းနှင့်အကျွန်ုပ်ကိုပြင်းစွာမုန်းထားကြောင်းကိုစင်ကြင်တော်မူပါအကျွန်ုပ်အသက်ကိုဆောင်းလျှောက်၍အကျွန်ုပ်ကိုကယ်တင်တော်မူပါအကျွန်ုပ်သည်ကိုယ်တော်ကိုခိုးလုံပါသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်ကိုယ်တော်ကိုမျှော်လင့်လျက်နေပါသည်ဖြစ်၍အပြစ်ကင်းခြင်းနှင့်သဘောဖြောင့်ခြင်းသည်အကျွန်ုပ်ကိုဆောင်းလျှောက်ပါစေတော်အိုဖျားသခင်ဤပြည်လမ်းအမျိုးကိုခတ်သိမ်းသောဒုက္ခထဲကရွေးနှုတ်တော်မူပါ